ကျွန်တော်ဒီတဲမှာဟိုထရေးလာထဲမှာဖြစ်တဲ့သဘောတရားရဆိုရင်တော့ကျွန်တော်တို့တငယ်ချင်းတွေအကုန်လုံးကဒီကုကောင်မလေးတွေနဲ့ကိုအဆင်မပြေဘူးဖြစ်နေပါတော့အဆင်မပြေဘူးဖြစ်နေအဲ့ဒါငါတို့ကိုမကြတာယူတွေဖြစ်နေဒီပေါ့နော်အဲ့ဒါလေးတွေပါလာတာပေါ့ပြီးတော့ကုကောင်မလေးကိုလည်းကိုပြန်လိုက်ရတာကျွန်တော်အဆင်မပြေတော့ကိုစော်ကိုပြန်ကြောင်းရတာကောင်းပြီတန်တာနဲ့နောက်လေပြည့်နည်းဆက်ကိုရအောင်ဒီမှာအကုန်လုံးမကြတာယူတွေဖြစ်နေပြီပါပါတော့ရှင်နဲ့ကျမနဲ့ကင်းအောင်နေရပဲကောင်းပါအဲ့တော့အဲ့မဟုတ်ဘူးအဲ့ကျွန်တော်အဲ့အချိန်မှာအဲ့လိုမျိုးသူ့ကိုပတ်ပြီးတော့ဟိုဘက်ဒီဘက်ပေါ့နော်အဲ့လိုမျိုးကျွန်တော်ပြောကျင်တဲ့စိတ်ပေါ်လာတဲ့ပြောလိုက်တော့အဲ့ဒါကလည်းရတယ်သူလိုက်ဖမ်းနေတာအဲ့မမျိုးကျော်ကဒီကောင်မလေးနဲ့ဆိုရင်သူကအမြဲတမ်းဒီလိုပဲသူက excited နေနေဖြစ်နေတယ်APF Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းအရာများနှင့်အခြားသောအစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ APF Creation YouTube Channel မှာတော်ညာများထည့်သွင်းလိုပါကဖုန်းနံပါတ် 0996598499 ကိုဆက်သွယ်ဆုံးဖြတ်မိနိုင်ပါတယ်ရှင်။ဟုတ်ဘူးကျွန်တော်ဟိုဖက်ရှင်ဒီတိုင်းပုံမှန်ပါပဲ။ဟိုဇပင်ကဟိုလုပ်တာကျွန်တော် music video ရိုက်နေတယ်။ဟောအဲ့ဒါလည်းအဲ့လိုတန်းလိုင်းဖြစ်။ဟိုဇိုင်းတဲ့နေ့ကဒီစကားရတော့တော်တော်လေးကြစ်လင်ပါတယ်ပြီးတော့ကျွန်တော်တို့လည်းတော်တော်လေးပြင်ပြမှန်းမှန်းကိုကျွန်တော်အားလုံးပေါ့နော်ဒီထဲမှာပါတဲ့ဒီကျွန်တော်တို့အကုန်လုံးဒါရိုက်တာနေစပြီးတော့တိကျဆောင်နေအကုန်လုံးကြိုးစားပန်းစားနေတိကျဆောင်တာပါတယ်ခင်ဗျာအဲပြီးတော့ကျွန်တော်တို့ဒီဇသိန်းဆိုရင်လည်းဇသိန်းဆိုရင်လည်း9ရက်လောက်ရရပါတယ်ဇသိန်းဆိုရင်လည်းကျွန်တော်တို့9ရက်လောက်ရရပါတယ်အဲပြီးတော့ကျွန်တော်တို့ဒီဟိုမိုးရီလေးဒါပြင်းနေနေဆိုရင်အေးဘောဒရာပေါ်မှာတော်တော်လေးကိုခဲရခဲစင်းနေကျွန်တော်ရိုက်ထားတဲ့စင်းတွေအများကြီးရှိပါတယ်အဲ့လိုကြတော့ပြည်သက်ကြီးကိုလည်းလာအောင်ကြည့်ရှုဖို့ဖြစ်တယ်မျိုးကြော်စီမလားလေဖရီဇာကိုသွားလာဆရာရဲ့ကိုတော့ငါးချောင်းပါကွာငါးချောင်းပါကွာရှိရပြတိတ်ထတော့သူကတန်ဖိုးတော့ပုံမြင့်တယ်အဲဟိုတိတ်မကြည့်ထားသေးလဲသူကနှစ်ကတော့လာကြည့်လို့ရတယ်အပြည့်လိုလဲဆိုတော့ကျွန်တော်တို့ကအဲထဲမှာအဆက်ဆက်တွေအကုန်လုံးကိုကျွန်တော်ပြန်ပြီးတော့ချိတ်ဆက်ပေးတာချိတ်ဆက်ပေးတာဆိုတော့အဲ easy ပဲအဲဒါကိုကြည့်လိုက်လို့ချင်းအနေငယ်တော့သဘောပေါက်ပါတော့ရိုးကြော်နဲ့ညှိပြီဆိုရှော်မှာမဟုတ်ဘူးကောင်းပါရိုးကြော်ပြန်လာပြီလို့ကျွန်တော်ဒီထဲမှာဟိုထရေးလာထဲမှာဖြစ်တဲ့သဘောတရားရဆိုရင်တော့ကျွန်တော်တို့ကတငယ်ချင်းတွေအကုန်လုံးကဒီကုကောင်မလေးတွေနဲ့ကိုအဆင်မပြေဘူးဖြစ်နေပါတော့အဆင်မပြေဘူးဖြစ်နေအဲ့ဒါငါတို့ကိုမကြတာယူတွေဖြစ်နေဒီပေါ့နော်အဲ့ဒါလေးတွေပါလာတာပေါ့ပြီးတော့ကုကောင်မလေးကိုလည်းကိုပြန်လိုက်ရတာကျွန်တော်အဆင်မပြေတော့ကိုစော်ကိုပြန်ကြောင်းရတာကောင်းပြီတန်တာနဲ့နောက်လေပြည့်နည်းဆက်ကိုရအောင်ပြောဒီမှာအကုန်လုံးမကြတာယူတွေဖြစ်နေပြီပါပါတော့ရှင်နဲ့ကျမနဲ့ကင်းအောင်နေရပဲကောင်းပါအဲ့တော့အဲ့မဟုတ်ဘူးအဲ့ကျွန်တော်အဲ့အချိန်မှာအဲ့လိုမျိုးသူ့ကိုပတ်ပြီးတော့ဟိုဘက်ဒီဘက်ပေါ့နော်အဲ့လိုမျိုးကျွန်တော်ပြောကျင်တဲ့စိတ်ပေါ်လာတဲ့ပြောလိုက်တော့အဲ့ဒါတားလည်းရတယ်သူလိုက်ဖမ်းနေတာအဲ့မမျိုးကျော်ကဒီကောင်မလေးနဲ့ဆိုရင်သူကအမြဲတမ်းဒီလိုပဲသူက excited နေနေဖြစ်နေသူကသူတော့ဟိုဇကားထဲမှာတန်းအလုပ်နေတော့လေသူကသူပါပါတယ်ဒီပထမကားလုံးကလည်းဒီမျိုးကျော်ကိုရှောင်ရတယ်ဇကားထဲမှာဟိုပါတဲ့စကလုံးပဲပေါ့နော်အဲ့အဲ့လားလေးရယ်ထရီလာလေးမှာသူ့ဘာသူအဆက်ဟက်တဲ့ပါတယ်နော်တဲ့ပါတော့ပြည်သက်လေးလည်းအဲကျင်းနေတယ်အားပေးကြတဲ့အတွက်ကျွန်တော်ကျေးဇူးများတင်ပါတယ်ဒီကားထဲမှာလည်းသူ့ဘာနဲ့သူတို့စကလုံးတွေကရှိတော့ရှိပါတယ်သူ့ဘာသူတော့ထပ်ပါလာအောင်ပါဒါပေမဲ့လည်းအများတန်းကြီးတော့လည်းစကလုံးကဟိုဟာဖြစ်မှတည်းကဖြစ်မှတော့မရှိပါဘူးသူ့ကဇလန်းနဲ့လိုက်ဖက်မဲ့ပုံစံမျိုးပဲအဓိကသွားထားပါတယ်အဲသူ့ရဲ့မျိုးကြော်ဟိုဟာသူကအဲ့လိုမျိုးပဲသူတငယ်ချင်းတွေကိုတန်ဟုတ်တင်ကြည့်ရဲ့ငငယ်ကလေးကအတူတူကြီးပင်းခဲ့ရတဲ့တငယ်ချင်းတွေတငယ်ချင်းတွေဒုက္ခရောက်မယ်ဆိုရင်သူကပဲအရင်ဦးဆုံးအနစ်နာခံပြီးတော့လောက်တာများတယ်အဲသူကြီးပဲအနစ်နာခံခဲ့ရအောင်နော်အခုဒီကားမှာလည်းသူကဒီလိုပဲသူရမ်းချစ်တဲ့ငွေချင်းတွေကသူထောင်အပြန်ထွက်လာတဲ့အခါမှာအဲဟိုစီရောစီလုံးနဲ့ဒါပေမဲ့စိတ်သက်ရေးရလေးတွေနည်းနည်းလေးပြည့်စည်ယိုယွင်းနေရလေးတွေရှိတယ်ကိုချစ်သူကလည်းတမျိုးဖြစ်နေပြီဆိုတဲ့အခါမှာသူ့ရဲ့ခံစားချက်တွေအဲ့မှာငွေချင်းတွေလမ်းမနေတာလေဟိုပြန်ပြင်ပေးတာပြန်ပြင်ပေးနဲ့နောက်ထပ်အဲ့လိုအမားတွေဖြစ်ရတယ်အဲ့လိုမျိုးကြီးကိုမထင်ထားတဲ့တိုက်ဆိုင်မှုကိုမထင်ထားတဲ့ဟိုအခက်အခဲတွေကိုမထင်ထားတဲ့ဒုက္ခတွေကြုံလာတဲ့အခါမှာသူတက်နိုင်တယ်လို့ဖြည့်ရှင်းအကျက်တဲဖြစ်လာတဲ့ပုံစံမျိုးအဓိကဒီမှာတော့ပေါ်ကျူတာပေါ့ကြည့်ပါလေဟုတ်အဲ့ဒါတော့ရှိရကျွန်တော်လည်းတေချာတော့မှတ်မိတော့အဲ့လိုရိုက်နေတဲ့အချိန်ကရိုက်တာလည်းဟိုတစ်နှစ်လောက်ရှိပြီပေါ့လေတေချာတစ်နှစ်ဆူဆုံးလောက်ရှိပြီပေါ့ဒီစားအဲ့လိုမျိုးမှတ်မိတော့အဲ့လိုမျိုးကတော့ရှိပါတယ်ဟိုကဂျိုင်းနေင်းနဲ့ဟို
အဲ့ချိန်မှာဖြစ်လာတဲ့စိတ်ခံစားချက်တွေအဲ့လိုပြောမိလိုက်တာမျိုးတွေကျွန်တော်မှာအများကြီးဖြစ်ပါတယ်။ဟိုကလေ तू ကဟိုကာရက်တာလေးတော့တူရယ်လေ။ကာရက်တာလေးတော့တူရယ် तू ကတစ်ကက်နှစ်ကတော့အဆက်ပဲ။အဆက်ပဲဆိုတော့ဟိုဇာတ်လမ်းကတော့မတူတော့ဘူး။ဒါပေမဲ့ဒီတဲ့ကာရက်တာလေးနဲ့ပဲနောက်ထပ်အဖြစ်ပြအတက်ပြ။အဲရှောင်းနေရမလို့တော့ပါဘူး။ဟိုဒီဒီကတက်တဲ့ကြီးဝင်တိုးလိုက်ရတယ်ဒီတော့မြူးကျော်တက်တဲ့ကြီးဝင်တိုးလိုက်ဟုတ်ကဲ့အဲစစ်တာပေါ့ဒါကျွန်တော်ရဲ့ဟိုဟိုကျွန်တော်ရှေ့ဆက်သွားဖို့အတွက်ကျွန်တော်ဟိုကွန်ဟာအကြီးပေးတဲ့ဇက်ကားဖြစ်ဇက်ကောင်ကိုင်းပရိသတ်တွေကအစားကျွန်တော်မြူးကျော်ဆိုပြီးတော့ဖြစ်တဲ့ကားဆိုတော့ဒီကားလေးအမှတ်ရတယ်အဲကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ပရိသတ်အဲအဓိကတော့ကျေးဇူးတင်ပါတယ်ပဲပို့ပါ EAPX Creation YouTube Channel မှာအနုပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းများများနဲ့အခြားသောစီစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်